Hello, Britain. I'm going to be a little bit of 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 a little bit ตุ๊ชัมเปี้ยนผิดมั้ยเลยสว่าอย่างกับอีเปียวไปเลยเสียงไม่ได้พี่เนาะเสียงเสียงตัดเลยเค้าเนี่ยอกางซ้อมเฉยยောက်ชื่อนี่พี่ตุ๊ผิดมั้ยเลยบ่ติดเด้กูก็อีโลดีตะบ้ามาสรุษเองเนาะแม่ป่วยกูอีเปียวมั้ยดีตะบ้าหมอกูโทษหน่อยไหนบ่กูอยู่เฉยหมอว่าตัวพรีเมียร์ลีกบ่พรีเมียร์ลีกเนี่ยตะแกป่วยก้าวบ่ป่วยก้าวมาตัวซุปเปอร์ซันนี่ญาติคนไหนป่วยป่วยอ๋อโอเคป่วยอ่ะกูรู้สปาเนี่ยอาร์เซนอลบ่ตั
မောင်မှန်တယ်ဘာလို့ဆရာကြီးပဲအာရဆရာကြီးပဲအဲ့စကားလေးအရင်ကြိုပြောထားတာကျွန်တော်ဘာမှမပြောအာရဘက်ကပလက်လန်အဲ့စကားလေးအရင်ကြိုပြောထားတာကဲဟုတ်ပြီကိုအဲ့တော့ပထမဦးဆုံးအာရခဏထားလိုက်ကဲစပါဟုတ်သွားမယ်စပါမျက်လေးသေးသလောက်ကတော့ပြင်းပြလိမှာသူအစိတ်ငါဟုတ်ပါတယ်မဟုတ်တယ်အစိတ်ငါဟုတ်သွားချန်ပီယံဝင်ဖို့အတွက်သူစူးစမ်းနေဟုတ်ပါတယ်ချန်ပီယံလိဝင်ဖို့အတွက်သူစူးစမ်းနေရတယ်ပေါ့အစိတ်လေးနေရဖို့အတွက်သူအရင်စူးစမ်းနေနေထားမှာရှိကဲဟုတ်ပြီကိုအဲ့တော့စပါနဲ့ပတ်သက်ပြီးတော့ဒီနေ့လောက်ပြောပြပါအောင်စပါနဲ့ပတ်သက်ပြီးပထမဦးပြောချင်တာပေါ့ဒီစပါဒီချန်ပီယံဝင်ဖို့အတွက်သူချန့်ရှိရပေါ့ကွာသူကအစိတ်ငါဒါပေမဲ့သူ့အထက်ကဖီလာကကျတော့ပြောအမှတ်60မှတ်ရတာပေါ့အမှစပါအမှတ်60ရတာအဲ့တော့ဒီဗီလာကပွဲပို့ကစားထားတယ်ကွာအတူ30ပွဲကစားထားတယ်စပါ32ပွဲပဲကစားထားတယ်အဲ့တော့ဒီစပါမှာချန့်ရှိရပေါ့အဲ့လိုမြင်ရတယ်ဒါပေမဲ့အခုလက်ရှိစပါရဲ့ခြေစွမ်းကပြောမယ်ဆိုရင်တော့စပါရဲ့အခုလက်ရှိခြေစွမ်းဟိုအရန်ကောင်းလားဆိုတော့လည်းမဟုတ်ပြန်ဘူးအရန်လည်းအစိုးကြီးလည်းမဟုတ်ပြန်ဘူးတော့မအဲ့လို level ကြာအေးအေးပြည်ပြည်လေးသွားနေတယ်သွားနေတဲ့ဘုံမှာရှိတယ်ပေါ့ဒါပေမဲ့သူတို့ဟောညူကဆယ်ကိုပေါ့ညူကဆယ်ကိုသူတို့တကယ်ကိုကိုပြရှုံးနေတယ်ကွာပြောမှာ4 season သူရှုံးတယ်အဲ့တော့နည်းနည်းအချိန်နဲ့ဆိုးတယ်ပေါ့အမှပရီမိုင်းနောက်ဆုံးသူတို့ဆယ်ဘွဲကစားထားတယ်အဲ့ဆယ်ဘွဲမှာ9ဘွဲနိုင်တယ်2ဘွဲတည်ကြတယ်3ဘွဲရှုံးတယ်အဲ့တော့ဒီအလားလာလေးတော့မဆိုးပါဘူးဒီယာဒီကုံဆုံးတော့ယာဒီကုံကြီးအချိန်မှာသူတို့တကယ်ကိုအားထုတ်မနဲ့ကစားနေတယ်ဒါပေမဲ့တကယ်အားနည်းချက်တစ်ခုကသူတို့ခံစစ်ပဲပေါ့သူတို့ဘက်ကကွာပြောရအောင်အရန်အားနေနေတယ်တော့မှာဂိုးတွေလည်းအရွယ်တကူပေးနေရတွေ့ရတယ်ဒီအခုတော့ပြင်နေမှာနောက်မှပေးနေရတဲ့အနေထားဟုတ်တယ်အရှိကတော့ကွာဂိုးကမြိုင်နေမှန်တယ်ဂိုးကရတယ်မှန်တယ်ဒီဘက်ကတော့ဂိုးကြီးပြန်ပေးနေရပေါ့ဒီပရီးမီယံလိအိမ်ဝင်စစ်ပွဲပေါ့အဲစစ်ပွဲမှာလည်းဂိုးကိုသူနိုင်တဲ့ပွဲတွေများတယ်ကွာနိုင်တဲ့ပွဲစိတ်ပင်ပဲလေဂိုးပေးရတဲ့ပွဲတွေကများနေတယ်ပေါ့အဲ့လိုအနေထားမှာရှိတယ်အဲ့လိုအနေထားမျိုးနဲ့ဒီပြောင်းအာဆင်နယ်နဲ့ပေါ့ဒီအာဆင်နယ်ကိုသူတို့အိမ်ကွင်းမှာဘလို့အဲခံကစားမလဲဆိုတာကတော့အကိုဆောင်ကြည့်ရမှာပေါ့ကဲအင်ကွေးမှာအဲ့ခံမယ်အဲဟိုကပြန်အဲ့ခံဝမ်းမလားမသိဘူးပြောမရဘူးပြောမရဟုတ်တယ်လေဘာဖြစ်လဲအခုလောလောဆယ်ညလေးဒီတစ်ထောက်ကတော့အာဆင်နယ်ကပရီးမီယားလိမှာထိပ်ဆုံးမှာရက်တည်နေတယ်လို့ကြားရတယ်ဟုတ်ပါတယ်ထိပ်ဆုံးအဆင့်တစ်ပြောမှာအမြင့်ဆုံးမှာရောက်နေတယ်ဒါပေမဲ့အောက်မှာစီးပြီးတော့စောင့်နေတယ်စီးပြီးတော့လည်းစောင့်နေတယ်သိလို့ထင်တယ်ထားလိုက်ပါအေးခါလာကဲအဲ့တော့အားကြီးဆုံးပြောရမယ်ဆိုလို့ရှိရင်ဘာပြောသူကအမြင့်ဆုံးမှာထိပ်ဆုံးမှာသူဘာပွဲစဉ်တွေခဏထားလာခဏမိလိုက်နံပါတ်1နံပါတ်1ပေါ့ကဲအဲ့တော့ကိုယ်ချင်းနေဘလို့ရှိဒီပွဲမှာအားကြီးရအနိုင်ရမယ်လို့ထင်လားသူတို့အသေးရလက်ရှိခြေစွမ်းအောင်ဘလို့နေထားမှာရှိအာဆင်နယ်ကကွာဒီအေးပြောပါဦးအခုမှတတိယကိုယ်ညနာအောင်နှမ်းကြလိုက်တော့မှတတိယချက်စီးဖန်ဆိုတာယူအဲ့မှာသွားတတိယဘာဖြစ်လဲလောလောလတ်လတ်ဘာဖြစ်လဲအဲ့တော့မပြောတော့ကောင်းနေလောလောလတ်လတ်အဲ့ချက်စီးကိုသွားငါကုတ်ပြတ်သွင်းဟာအားကြီးရအဲ့မှာတိလိုက်ဟုတ်အဲ့တော့စကစ်လုပ်လိုက်အော်စကစ်အကျော်လိုက်ညောလိုက်ပြောနေတယ်ဒီဘက်ကိုလှည့်ကြည့်လိုက်တော့မှအာချက်စီးဖန်ကြီးမယ်ဆိုအဲ့မှာတတိယပါအဲ့တော့တော်သွားမယ်နော်ဒီမှာဝဲလာတယ်လို့ပဲတတိယပါမိန်လားကိုကြီးမိန်တော်ဟုတ်ပါဘာကိုညောအားရလေတော့ဘာကလည်းကန်သေးတယ်တော့အမြင်တယ်အခုတတိယတော့တကွက်ပြန်ပြအောင်တခြားမှာကြားပါတယ်ကိုဟိုစားဖို့တော့မနိုင်နိုင်ဆိုကိုအင်ချင်းမကောင်းဘူးချက်စီမရအောင်လုံးကြအောင်ငိုနေပြီလို့ပြောတယ်ချက်စီအကြောင်းကဖွင့်နေပြောတာချက်စီအကြောင်းကပြောတာကောင်းတယ်ချက်စီကချင်းနေမကောင်းဘူးကောင်းအချင်းကဟုတ်ကဲ့အဲ့တော့ထားလိုက်တော့ထားလိုက်ကဲအဲ့တော့အားကြီးကြောင်းပြောချက်စီကြောင်းပြောအားကြောင်းပြောမယ်ကဲဟုတ်ပြီကိုအားကြီးကချင်းနေဘလို့လဲအားရကွာဒီပြီးခဲ့နှစ်ကပေါ့ဒီပြီးခဲ့နှစ်ကလည်းပရီးမီယာလိချန်ပီယံဆိုးတော့သူတို့အတန်ဆန်ပဲပြောမန်စီးတီးနဲ့ပေါ့တကယ်ကိုရေမောင်တန်းခဲ့တယ်ပေါ့ဒါပေမဲ့ဟိုအဲ့လိုပေါ့အားကြီးအချင်းကတိတိတိုင်းတကယ်တမ်းဆိုရင်သူနင်းလာလာဆိုသူကြံခဲ့ပြန်အောင်အဲပြီးခဲ့နှစ်ကဆိုရင်ပြောမန်စီး89မှာရတယ်သူချမင်းရပါတယ်အားကြီးကကြံ84မှာလည်းကြံခဲ့တယ်ပေါ့ဟုတ်ကဲ့ဒီနှစ်မှာလည်းဒီအားကြီးကွာဒီဖလားကိုသူအရင်ပြန်လို့ချင်းနေတယ်ဟိုပို့လင်းပြောရအောင်ကွာဒီအာဆင်နယ်ကိုဖလားပြန်ပေးခြင်းနဲ့အထက်မှာကိုလည်းပါပါတယ်ဟုတ်တယ်တော်တော်များများလည်းပြန်ပေးနေတာအဲ့လိုဆိုမန်စီးရသူမရလည်းကြာပြီကွာအာဆင်နယ်က3နှစ်စတိုက်ဖြစ်နေပြီဖြူပြီးသွားပြီဟုတ်တယ်ပြီးတော့အာဆင်နယ်ကလည်းမရတာကြာပြီအာဆင်နယ်မြောက်2.20ရှိသွားတယ်အေးတော်တော်ကြာသွားပြီတဲ့2.20နည်းနှစ်မှမဟုတ်တာအခုချိန်မှလည်းအရန်ကိုနီးစက်နေရှင်းနှစ်ကလည်းနီးစက်ခဲ့တယ်ဒီနှစ်မှလည်းအရန်နီးစက်နေဆိုတော့
ဘောလုံးချစ်ပရိသတ်တော်တော်များဘယ်သူမှမဖြစ်ဖြစ်ကွာတိလားအဲ့လိုမက်ဆီမက်ဆီတိတတ်ဆိုင်သူ့ပို့ပြီးတော့အကုန်ပို့ပြီးဆောင်းပေးကြတယ်ကွာအဲ့လိုမရှိဘူးအဲ့လိုအဲ့တော့အခုလက်ရှိမယုံရဲဘူးလို့အဲ့ဒါလေအဲ့ဒါလေအမြဲပြောရတယ်မယုံရဲဘူးだသူကလောက်တတ်တယ်နော်တိပါတယ်နော်အကွက်ပြတတ်တယ်သူကတကွက်ချန်သူတို့ချန်သူချန်တာလေတကွက်ကလည်းယူခါအောင်ရတယ်အဲ့လိုမျိုးဖြစ်တယ်တကွက်ကျူစင်းရောအေးအဲ့ဒါပြောတာအခုလက်ရှိကြောက်ကွာခြေစွမ်းကဒီသူကပြင်းများလိဘူးကွာတကယ်ပြန်လိုချင်တဲ့စိတ်ဆန္ဒရှိတယ်ဒီအခုနှစ်ပေါ့ဒီအခု2024မှာဆိုရင်သူပြင်းများဆလုပ်ဘွက်ကစားရတယ်အဲ့ဆလုပ်ဘွက်မှာသူတို့နိုင်နိုင်ဘော72ပွဲရှိတယ်72ပွဲနိုင်တယ်တပွဲတည်းကြာ villa ပဲရှုံးခဲ့တယ်ပေါ့အဲ့တော့ကြီးကြီးအဖြစ်ကွာဒီသူ premier league ကို तू တော်တော်ဆောင်းပြီးသားလေဟုတ်တယ်ပြီးတော့ champion league ကွာ champion league က तू ကတကယ်ထွက်ခဲ့ရတယ်အဲ့တော့သူတို့မှာတကယ် access ရဆိုလို့ဒီ league တခုဒီ premier league ကရှိရှိတော့တယ်အမှပြောကကြမှာလည်းတင်းတင်းဟိုကဖြစ်တယ်ကွာဟိုသူတို့ဘက်မှာကွာရှိမရှိဆိုတော့အခုပြောလို့မရဘူးဆိုတော့ကွာအခုစဉ်းစားကြည့် man city man city breakdown နိုင်သွားတယ်အဲ့တော့နိုင်တော့ man city ကဒီပြောအမှတ်86မှတ်ရသွားတယ်အဲ့တော့အပေါ်ကဒီ i 86မှတ်ဟုတ်တယ် man city 86မှတ်ပေါ့အမှတ်မတိမ်းမြင်းဖြစ်နေတယ်အမှအာဆင်နယ်က6ဘွယ်ကကျန်တယ်ကွာအမှ man city က9ဘွယ်ကျန်တယ်အမှလည်းပြောရရင်ချက်ကကြောက်တော့မှ man city ကိုပဲပုံများလို့ဖြစ်နေတယ်ပေါ့ဒါပေမဲ့ကွာဘလို့ဖြစ်ဖြစ်ပါတော့မှဒီကိုဘလုံးဘော်ဒီကဘာမှပြောလို့မရတာမြောက်ဆိုတော့အဲ့ဒီပြောနေအခုက man city နဲ့အာဆင်နယ်ပွဲမဟုတ်ဘူးလေအာဆင်နယ်နဲ့ spa ပွဲလဲလောင်းလောင်းလောင်းအမှဒီအာဆင်နယ်ရောကွာဒီသူ့မှာရှိနေအစွမ်းပေါ့ကွာအာဆင်နယ်အစွမ်းနဲ့ဒီဒီဘက်ကိုယ်တိုင်အဆောက်ရောဒီဒီ champion sub တော့ပေါ့တကယ်အောက်ရောတကယ်အထုတ်နေတာဒါတည်တာသူလေအဲ့တော့အခုမြင်တော့ပြောရအောင်ကွာသူတို့အခုလက်ရှိဟိုသူတို့ကစားဖို့ကျန်တော့၄ဝက်ရှိတယ်ဟုတ်ကဲ့အဝင်းနှစ်ပွဲအဝင်းနှစ်ပွဲအမှအဝင်းနှစ်ပွဲတော့နည်းနည်းခက်လိမ့်မယ်ကွာအင်ဝင်းရောတိပြဿနာမရှိတော့ဘူး everton ပုံပေါ့ရေကွာဒီအဝင်းဝင်းကျတော့ဒီ spa ရဲ့ man u ရဲ့ပေါ့အခု spa နဲ့တွေ့ပြီပေါ့အဲ့တော့ဒီ spa ကွတ်မှာဖြစ်ပြင်မယ်လေကွာဒီအခုထင်ပါတယ်ဒီ man city ကိုပြောအောင် arsenal နဲ့ခဏမိထားရတယ်ကွာတော်တူနိုင်နေရှုံးရှုံးတင်းကြကြဒီကိုလို့ကိုလို့ရမယ်ကိုလို့ကိုလို့အရေးကြီးတယ်ဆိုတော့ဒီ arsenal ဒီဘောကိုအကောင်းဆုံးပုံစံနဲ့ကစားမယ်ပဲအခုထင်ပါရုံကြီးပါတယ်အော်ကဲဟုတ်ပြီကဲအဲ့တော့အာပြောရတဲ့ထဲမှာတော့ပါတော့ပါနေတော့စကားတွေကမျက်လေးရတယ်အဲ့ဒါပုံစံတိုင်းမေးရတော့မေးရမယ်ရောတိနေနော်အေးတိနေတော့ကြည့်သူဘယ်သေးကိုကြိုက်နေမှာတိနေဒါပေမဲ့ဒါဝတရားရတော့မေးတော့မေးရမယ်အဲ့တော့ကဲဟုတ်ပြီအဲ့တော့ spa ရှိရယ် arsenal ရှိရယ်နှစ်သိန်းနေကကိုယ်တသိန်းကိုတော့မျက်လေးတို့ရွေးရလိမ့်မယ်ပြည်သက်တွေတို့အဲ့တော့ကိုယ်ရွေးမယ်ဆိုဘယ်သေးကိုရွေးချင်လဲအဓိကကဒီ spa ပေါ့လုံးဝကြီးမလုံးလုံးဝကြီးမလုံးနေအမှ blue ဖွင့်လိုက်တာဆိုတော့ဟုတ်ကဲ့ပြောရရင် arsenal ကတကိုးနဲ့နိုင်အချိုးမြက်က80ရောင်းနိုင်မယ်ပေါ့ဟုတ်လား180နိုင်ပေါ့အဲ့လိုရှိတယ်အဲ့လိုရှိတော့ဒီ arsenal ဘက်ကအရေးဆုံးချက်လို့လည်းများပါတယ်အေးဘာလို့ sorry spa ဘက်ကပြောတာ ancient spa ဘက်ကနေအရေးဆုံးနေမယ်ကွာ arsenal ကိုကံမဲ့လူတွေလည်းများတယ်ဒါပေမဲ့အကူရောတော့ကွာဒီ arsenal ပေါ့ arsenal ကို chance ခုပေးကြည့်ကျင်တယ်တက်မှာဒီ man city ကလည်း man city တိုက်တော့နိုင်အောင်ပါပဲကွာသူကပွဲချောင်းအောင်နေကြအဲ့တော့ဒီအစနေရတော့စပောက်ခွင့်မကောက်တော့ဘယ်ခွင့်မဖြစ်ကွာသူကစားတော့အပြတ်ဝန်းသွားတော့နေထားရောက်နေပြီဒီတော့သူနိုင်မှဖြစ်တော့မှာကွာဟုတ်တယ်ကိုရလည်းအရန်နေပြီဟုတ်တယ်အဲ့တော့ဒီကစားသမားတွေကိုကြည့်ရတယ်ကွာဒီအကိုတို့ဒီရောချင်းဘူးရောဒီပြောင်းချေစွမ်းရောဟုတ်ပြောင်းအစရရကွာအရန်အတတ်မှုရှိပြီအချိန်ရနေတာပေါ့အဲ့မှာဒီဘောကိုတကယ်နဲ့အဖြစ်ပေးမှာတစ်ခုပဲရှိတယ်အဲ့ဒါ current form ပေါ့တဲ့မှာ current form မှာကျတော့ဒီ arsenal ကဒီ spotter ဆိုင်အများကြီးတာနေတယ်ကွာတဲ့မှာအများကြီးတာတော့ဒီ900နိုင်ချီရောတဲ့မှာဟိုပြောင်းအစရရပေါ့ဒီစပါကလည်းဒီစပါကလည်းဂိုးမရောက်ဘူးဒါပြောမရဘူးကွာဂိုးလည်းသွင်းပါပဲဒါပေမဲ့စပါကသွင်းတော့ကိုအာဆင်ကပြန်သွင်းနိုင်ကြည်ရဇအများရယ်ပေါ့ကွာအဲ့တော့အခုထင်ပါလေအာဆင်နယ်ကဒီလိုအချိန်ကြီးရောက်မှာတော့ကွာတက်မှာအခုဆိုရင်ကွာသူ့နောက်မှာဖင်ကက်နေပြီတက်မှာအနာထားအဲ့တော့ဘာမှလုံးလို့ရမှာမဟုတ်တော့အဲ့တော့လုံးလို့မရဘူးဘာတွေလုံးလို့မရတော့မှောက်ဝင်မရှိတော့ဘူးကွာအဲ့လိုနေတဲ့မျိုးမှာဒီကြည့်ပေါ့ကြည့်ရတော့ပြောင်းခေါ်ကြည့်လို့ဖြစ်နေတာကွာအာဆင်နယ်နေကြည့်ပါဆိုဟိုစတိုင်ဖြစ်နေတာပေါ့ဒါပေမဲ့စပါဆိုအိုအခုဆော့ပြောလို့ပဲဒီစပါလူကြီးရရှိမှာပဲဒါပေမဲ့အကိုကတော့စပါလက်စတိုင်ကြီးအာဆင်နယ်ပိုကြိုက်တယ်ဟုတ်ကဲ့သူ့ရဲ့ဖီးယားရှိမယ်ကွာသူ့ခြေစွမ်းရှိမယ်အဲ့တော့စပါကိုအထင်သေးတာမဟုတ်ဘူးဒီအာဆင်နယ်ရဲ့ခြေစွမ်းယုံကြည်မှုစိတ်ဓာတ်လုံးဝမှားလို့များနေဟိုမှားလို့များအချိန်ကြီးမှာပဲအများကြီးခုမှာပေါ့အဲ့တော့အာဆင်နယ်ကိုပြောင်းဆက်လိုက်တာကောင်းပါတယ်အဲ့တော့အကိုကဒီ body အနေထားရပေါ့ဒီကိုပေါင်းလို့အကိုတိတ်စိတ်ဝင်စားဘူးဒီ body တစ်ခါမှဒီ fan တွေတက်ပြောချင်တာတော့အကိုဒီဒီဘက်မှာပေါ့ဒီဘက်မှာအာကြီးကတော့ဒါပြောင်းအောင်ရွှေ့ပေါ့ကဲရွှေ့ဒီပါရတော့တင်စားကုန်ပြီကဲလောက်ကြအောင်ပိုင်မဲ့ဟောလား spa ဆိုတာစပါးအနေနည်းစက်တယ်စပါးဆိုတာလည်းရွှေ့ပဲเนาะအဲ့ဒါရွှေ့လို့မဒီမသုံးနှုံးချင်ဘူးဒီမှာမကိုเออมาไม่ต้องนองจริงแกชวยไม่ต้องนองจริงตัวอ่ะแล้วชวยแท้เนี่ยอาเซนเนี่ยสั่งลงไปต้องไล่แกอ่ะเมียนี่อ่ะชวยลงไม่ต้องเมียนี่สั่งลงต้องไล่เดี๋ยวเดี๋ยวเดี๋ยวกูปูกองไว้กูชวยนี่กูก็ยังไหนสิเฉยๆนะเนี่ยนะตัวだแม้โหอ่ะขึ้นมากูยังไหนมาเลยกูยังตะเกียวไหนเลยยงยงจีบาเลยยงจีไล่บามั้ยตัวแหละเออเอาบาอ่ะเมียนี่รู้ดีบักแกแอมบีฮอปปิ้งมาတော့ဒီဘက်ကဘာကြီးပြီးရတော့တော့ပြောသွားတယ်ပေါ့เนาะစပါနဲ့อาเซนเนี่ยဘက်မှာอาเซนเนี่ยဘက်ကနေပုံအိုးပြီးတော့แกအနိုင်ကစားမယ်လို့တော့ပြောထားတယ်ဒါတော့စောင့်ကြည့်ရမှာပဲလीเนาะဟုတ်ပါ
ပြီကိုကြီးကိုကြီးပြောတဲ့အတိုင်းလည်းဖြစ်ပါသေးလို့ဒီကနေ့ဆူတောင်းပေးလိုက်ပါတယ်ပြိသက်တွေအတွက်ပေါ့ဗောနော်ကဲဟုတ်ပါပြီဒီနေ့မှမြေလေးတို့အခုလိုလှလှပပဆင်းမြန်းပေးပါတော့ဒါတော့ spot လေးကျေးဇူးများကြီးတင်ပါတယ်ရှင်နောက်တစ်ပတ်မှလည်းဘလို့မျိုးပွဲကောင်းနေတဲ့တူပြန်လာမယ်ဆိုတာပြိသက်တွေအဆောင်ကြီးပေးကြပါအောင်ရှင်အခုလိုကြည့်ရှုပေးတဲ့ပြိသက်များအားလုံးကိုလည်းကျေးဇူးထူဝေတည်ရှိပါတယ်ရှင်နောက်တစ်ပတ်မှပြန်တွေ့ပါမယ်ရှင်